ချင်းပြည်နယ်မှာလိုအပ်လျက်ရှိတဲ့နိုင်ငံတကာလေဆိပ်တစ်ခုကိုပြည်တွင်းပြည်ပရင်းနှီးမြှုပ်နှံသူတွေဖိတ်ခေါ်ကတိစောက်သွားမှာဖြစ်ပြီးအစိုးရရဲ့ခွင့်ပြုချက်ရဖို့တင်ပြတော့မှာဖြစ်တယ်ဆိုတာကိုစီးလုံးညီညွတ်ရေးနဲ့ဒီမိုကရေစီပါတီချင်းပြည်နယ်ဥက္ကဋ္ဌလည်းဖြစ်ချင်းတိုင်းသားလုပ်ငန်းရှင်များအသင်းမှလည်းဥက္ကဋ္ဌတာဝန်ကိုယူထားတဲ့ဦးခက်ထိန်တန်ကနိုဝင်ဘာလ15ရက်နေ့ကပြောဆိုခဲ့ပါတယ်ဒါကိုတော့နိုဝင်ဘာလ15ရက်နဲ့16ရက်နေ့နှစ်ရက်တာကျင်းပပြုလုပ်ခဲ့တဲ့မြကြီးနားမြို့မနောကွင်းကပထမအကြိမ်ကချင်ပြည်နယ်စီးပွားရေးနှင်းတော့ပလဲပွဲဖွင့်ပွဲအခမ်းအနားမှာသူကပြောဆိုခဲ့တာဖြစ်ပါတယ်ဒီလိုကချင်ပြည်နယ်မှာနိုင်ငံတကာလေဆိပ်တစ်ခုတည်ဆောက်ဖို့တင်ပြခဲ့တာနဲ့ပတ်သက်ပြီး BDB Business ကဦးခက်ထိန်တန်းကိုတီးကြားမေးမြန်းခဲ့ရမှာသူကအခုလိုဖြေကြားခဲ့ပါတယ်ကျွန်တော်တို့ကချင်ပြည်နယ်မှာမြကြီးနားမှာ International Airport ကရှိကိုရှိမှကျွန်တော်တို့နိုင်ငံတိုးတက်မှာကျွန်တော်တို့ကချင်ပြည်နယ်တိုးတက်မှာအပေါ်တော့မြန်မာနိုင်ငံကိုပြောင်းပြီးတော့ဥကောင်းကနေဟိုခြေအထိအနေနဲ့ balance ကြည့်လိုက်ရင်ကျွန်တော်တို့ရန်ကုန်မှာရှိတယ်မန္တလေးမှာရှိတယ်အောက်ပိုင်းမှာရှိတယ်အလေပိုင်းမှာရှိတယ်ဒါဆိုအထက်ပိုင်းမှာရှိရင်တနိုင်ငံလုံးအတွက်ကချင်ပြည်နယ်အတွက်ပေါ့နော်ကိုမကောင်းဘူးလားပေါ့နော်ဒါကြောင့်ကချင်ပြည်နယ်မှာလည်းအဲနိုင်ငံတကာလေဆိပ်ဟိုရှိကိုရှိတင်းတယ်ဟိုရှိကိုလည်းရှိရမယ်ပေါ့နော်ဆိုတော့အဲ့ဒါကိုလည်းပဲအခုကျွန်တော်တို့ကိုပြည်နယ်အတွက်ပေါ့နော်ဟိုကချင်တိုင်းသားလုပ်ငန်းရှင်များအတင်းလဲရှိလာပြီဖြစ်တဲ့အတွက်ဒါတွေကိုလည်းပဲတက်ဆိုင်ရာအစိုးရကိုဟိုတင်ပြပြီးတော့ချစ်ဆက်ပြီးတော့တို့တို့ရဲ့ခွင့်ပြုမိန့်တွေရလာတဲ့အချိန်မှာကျွန်တော်တို့ဘက်ကလည်းဆောင်ရွက်ဖို့ကြိုးစားမယ်ဆိုတဲ့အပိုင်းကိုတင်ပြခြင်းပဲဖြစ်ပါလိမ့်အခုလို့ကချင်ပြည်နယ်မှာနိုင်ငံတကာလေဆိပ်တစ်ခုကိုတည်ဆောက်ချင်တာဟာပြည်နယ်ရဲ့အနာဂတ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုနိုင်မယ်အရင်းမြစ်တွေကိုဖော်ထုတ်ရမယ်ဆိုတဲ့အသိဉာဏ်ရည်ရွယ်ချက်တွေကတခုပါဝင်ဖြစ်တယ်လို့ဦးခက်တိန်နယ်ကကချင်ပြည်နယ်စီးပွားရေးနှိမ့်တော်ဖလှယ်ပွဲပထမနေ့မှာပြောဆိုထားပါတယ်။အခုကျွန်တော်တို့ကိုပြည်နယ်အတွက်ပေါ့နော်။ဟိုကချင်တိုင်းသားလုပ်ငန်းရှင်များအတင်းလဲရှိလာပြီဖြစ်တဲ့အတွက်ဒါတွေကိုလည်းပဲတက်ဆိုင်ရာအစိုးရကိုဟိုတင်ပြပြီးတော့ချစ်ဆက်ပြီးတော့တို့တို့ရဲ့ခွင့်ပြုမိန့်တွေရလာတဲ့အချိန်မှာကျွန်တော်တို့ဘက်ကလည်းဆောင်ရွက်ဖို့ကြိုးစားမယ်ဆိုတဲ့အပိုင်းကိုတင်ပြခြင်းပဲဖြစ်ပါလိမ့်။ဒီလိုမျိုးနိုင်ငံတကာလေဆိပ်ကိုတည်ဆောက်မယ်ဆိုတဲ့နေရာမှာလက်ရှိရှိပြီးသားလေဆိပ်တွေဖြစ်တဲ့ဗမော၊မြေကြီးနား၊ပူတာအိုစတဲ့လေဆိပ်တွေကိုအဆင့်မြင့်တင်ပြီးတည်ဆောက်သွားမှာမဟုတ်ဘဲနေရာတစ်ခုကိုရှာဖွေပြီးလေဆိပ်စီမံကိန်းကိုလှုပ်ဆောင်နိုင်မှာဖြစ်တယ်လို့သူကဆိုပါတယ်။ဒါနဲ့ပတ်သက်ပြီးဥက္ကဋ္ဌနိုင်ငံကရှိတယ်။ဒါပေမဲ့မြေကြီးနားလေဆိပ်ကဒီထက်ပိုပြီးတော့လည်းအဲမတိုးချဲ့နိုင်ဘူး။ပူတာအိုလေဆိပ်ဆိုရင်မြေကြီးနားလေဆိပ်တက်ဖို့အလျားကတော့ဟိုပေ1000လောက်တောင်ပိုသေးတာပေါ့နော်။ကျွန်တော်တို့ International Airport နိုင်ငံတကာလေဆိပ်လုပ်မယ်ဆိုရင်တိတ်နေရာရှာဖွေပြီးတော့ပေါ့နော်။စနစ်တကျနဲ့ဖော်ဆောင်ဖို့လိုတယ်။ဒီပိုင်းအသေးစိတ်ကြတော့ကျွန်တော်တို့အများကြီးလုပ်ရမှာမလို့ကျွန်တော်တို့အနေနဲ့လုတ်တင်တယ်ရှိတင်တယ်ဆိုတဲ့အနေနဲ့အဲ့ဒါကိုလက်ခံတဲ့အနေနဲ့ကျွန်တော်တို့လည်းဒါကိုအစိုးရကိုတင်ပြမယ်ဆိုတဲ့အနေအထားအဲ့ဒီအနေအထားပဲရှိပါတယ်။ခရီးသွားလုပ်ငန်းဟာပြည်내ရဲ့စီးပွားရေးကိုအနာဂတ်မှာအဓိကမောင်းနှင်သွားမယ်လို့အစိုးရတာဝန်ရှိသူတွေနဲ့ပြည်내လုပ်ငန်းရှင်တွေကရှုမြင်သုံးသပ်ထားတာတွေရှိနေပြီးမဲ့တစ်ဖက်မှာလည်းပြည်내မငြင်းချမ်းသေးတာတည်ယူဖို့ဆောင်ရည်စီအကြီးမြင့်တာတွေကစင်ခေါ်စရာဖြစ်ရှိနေပါသေးတယ်။